အနုပညာလောကမှာကျွန်တော်သဘောအကြဆုံးကဥမော့ကျွန်တော်သဘောတားကြဘယ်လောက်ဒီကျွန်တော်သဘောကြလဲဆိုငငယ်တုန်းကကျွန်တော်တော်တော်လေးအရွယ်ရောက်တဲ့အချိန်မှာဟိုဇက်တွေဘာတွေကိုအခွေတွေဘာတွေပေါ့အခွေထိုးကြီးတွေနဲ့ကြည့်ရတဲ့အချိန်မှာကျွန်တော်တို့နယ်ဘက်မှာနည်းနည်းလေးတော့လှမ်းလိမ့်မယ်ဥမော့လာပြီးဇက်ကဘူးတယ်အဖိုးကိုကျွန်တော်ပူဇော်ဘူးလို့အဖိုးကကျွန်တော်ပခုံးထမ်းပြီးလိုက်ပြဘူးတယ်ဥမော့ကျွန်တော်တားသဘောကြတယ်အဲ့ဒီအချိန်မှာကျွန်တော်ရှစ်တန်းလောက်မှာကျွန်တော်စိတ်ကူးရင်မှုတယ်ရန်ကုန်တက်မယ်အဘလည်းကျွန်တော်မန္တလေးပန္တရာကျောင်းနေပါလေပို့မယ်ပေါ့သူကလည်းအဆက်တော်တင်နေပါလေပို့မယ်ဆိုကျွန်တော်အဆက်တော်မရှိတော့မပို့ပြလိုက်ပါဘူးကျွန်တော်စိတ်ကူးရင်တဲ့အချိန်မှာဘာတွေရင်လဲဆိုရင်ကျွန်တော်အားနေပြီဆိုကျွန်တော်တွေးနေတာအလူပညာလည်းပတ်တယ်ကျွန်တော်တောက်ထက်လိုက် idea လုံးလာငငယ်လေးတွေတုပ်ဆောင်လာမိကလေးလည်းကိုယ်ပဲယောက်ျားလေးလည်းကိုယ်ပဲကျွန်တော်တောက်ထက်တုပ်ဆောင်လာကောက်ဟုတ်ပုံနေပါလေမှာအခြားကလေးတွေဆိုကျွန်တော်မဆောက်ဘူးကျွန်တော်တုပ်ဆောင်လာအဲ့ဒီအချိန်မှာကျွန်တော်စိတ်ကူးရင်တော့ဘာရင်လဲဆိုတော့ရန်ကုန်ကျွန်တော်ဆယ်တန်းကိုမတရားတက်ချင်နေပြီကျွန်တော်စရန်ဖြည့်ပြီးတာနဲ့ကျွန်တော်ရံကုန်တက်မှာတက်ပြီးပြီးရင်ကျွန်တော်ဥမော်ရဲ့လိပ်စာကိုကျွန်တော်ရှာပြီးသွားမှာလို့သွားပြီးကောကလေးတွေ့ပေါ့ဒီမှာသူတို့ကြီးသွားလို့လွယ်မယ်ထင်လားဥမော်ပေါ့ตาဥကိုတားသဘောကြတာပေါ့ตาကိုပညာလေးတွေသိမိပါပြီးတော့သူဥမော်နဲ့လည်းตาစကားလေးတွေရခြင်းနဲ့ตาကိုခေါ်ပါဘာညာဆိုပြောမယ်ဆိုပြီးတွေးခဲ့ဘူးတာဒါပေမဲ့ဥမော်ဆုံးတာကကျွန်တော်တို့ရံကုန်ရောက်မှာဆုံးတာဖြစ်လိမ့်မယ်မှတ်တော့မှမမိတော့ตาသဘောကြတယ်စကားလေးဘာလို့ကျွန်တော်ဆိုရင်ចောင်းသွားတက်တယ်မုံညို့ကျွန်တော်ចောင်းသွားတက်တယ်အဲ့တော့အခွေတစ်ခွေငှားက900ရှိတယ်သမ ्या ကြည်ပြီးသားခွေငားရင်200အသေးချက်ချုပ်ကြည့်ရင်900အဲ့တော့ကျွန်တော်ကစာရုံပြောတယ်အသေးချက်ချုပ်သမ ्या မကြည့်ရတာကြည့်မယ်ဗီဒီယိုရုံမှာမတင်ရသေးတာကျွန်တော်ကြည့်မယ်ဘာလို့ဗီဒီယိုရုံမှာတင်ပြီးသားဆိုငွေကြီးနဲ့ရှောက်ပေါ်တာအဲ့ကငါတို့ကြည်ပြီးသားကြီးဆိုတော့အဲ့မလို့အဲ့တော့ကျွန်တော်က900ရဖို့အတွက်ကိုအိမ်ကမိုးမိုးကြီးကျွန်တော်စုထားတာစာအုပ်ကြားလေးတွေမှာကျွန်တော်ချက်ထားတယ်900ရပြီဆိုကျွန်တော်ဗီဒီယိုအခွေတိုင်းသွားတယ်မင်းသားတွေကိုလည်းကြိုက်တော့ကြိုက်တယ်ဒါပေမဲ့အဲ့ဒါကိုကျွန်တော်စာအုပ်အစာဆုံးဖတ်တယ်ဘာလို့ပါလဲဗဲလူရှင်တော့ပါလဲဘယ်ဟာသားသုံးဆောင်ပါလဲမင်းသားဘာလို့ပါလဲမင်းသားဘာလို့ပါလဲကျွန်တော်သိမသိဘူးအဲ့ဥမော့ပါရင်မှာကျွန်တော်ထည့်တယ်နောက်ဆုံးနှစ်ခွေရရင်နှစ်ခွေထည့်တယ်နောက်နေ့ကျမှ900ပေးမယ်ဆိုတခါနှစ်ခွေထည့်တယ်အိမ်ရောက်ပြီဆိုရင်ကျွန်တော်အဲ့ဒါကိုကြည့်တယ်ဥမော့ဆိုဥမော့ပါတဲ့အောင်ကျွန်တော်ကြည့်တယ်ကြည့်ပွားရင်ကျွန်တော်တခြားကြည့်နေတာဥမော့ကဘယ်နည်းဘယ်ခန်းလောက်မှာဟာသားကိုတော်တော်ပြောပါကျွန်တော်စောင်းနေမှတ်တယ်ဘယ်နှမိနေဆိုတော့ကျွန်တော်ဖလာနေရက်လိုက်တာအောက်ဆက်နဲ့ကျွန်တော်ရက်လိုက်တာရက်ပြီးတော့ကျွန်တော်ဒါကျွန်တော်တို့ဝယ်နိုင်တဲ့အတိုင်းတော့ကျွန်တော်စီဒီဇက်ကလေးတွေဝယ်တဲ့အချိန်မှာအဖေတို့ဝယ်ပေးတဲ့အချိန်မှာကျွန်တော်အဲ့ဒါကြည့်ပြီးကျွန်တော်မိနစ်တွေမှတ်တယ်မိနစ်တွေမှတ်ထားပြီးတော့ကြည့်အကုန်လုံးကြည့်ပြီးသွားပြီးပြီးသွားပြီးနောက်နေ့ကျလူတွေရှင်းသွားပြီဆိုကျွန်တော်အဲ့ခွေတောက်ထက်ပြန်ကြည့်တယ်ပြန်ကြော်တယ်အဲ့မိနစ်ရောက်ကျွန်တော်ပြန်ကြော်တယ်တရားကြည့်တယ်ကိုတော်ထက်ပြန်ကြည့်တယ်အကျဉ်းချင်းအခါခါခါကြည့်တယ်ကြည့်တယ်ပြီးပြီဆိုကျွန်တော်သဘောကျသွားပြီဆိုကျွန်တော်ပြန်အပ်တယ်အခွေကိုအဲ့ဒီလိုမျိုးလုပ်တာကျွန်တော်ကဟာသားတုတ်ဆောင်ဆိုရင်တော်တော်များများအားကြောင့်မလို့ကျွန်တော်တကယ်ရင်ဆိုင်လို့လည်းကျွန်တော်ပြောတယ်အကုန်ဇက်ကပါတဲ့လူတော်တော်များများကျွန်တော်အကုန်သိတာများတယ်အကုန်ကြည့်တာကျွန်တော်လူရှင်တော်ဆိုရင်ချစ်တယ်ဘာပြောပြောတော်တော်များများအကုန်ကြည့်တယ်တချို့တွေဆိုသူတို့အနုပညာသမားအချင်းချင်းတော့တချို့မသိတဲ့လူချင်းတော့ရှိတယ်ကျွန်တော်သိတယ်ကျွန်တော်မှတ်မှတ်ထားတာသဘောကျပြီဆိုကျွန်တော်အဲ့လူနာမည်ကိုလည်းမှတ်ထားတယ်နောက်လမ်းတွင်ကျွန်တော်တော်တော်များများမှတ်မိတယ်သူတို့အဲ့ဒီလိုမျိုးကျွန်တော်ချစ်တယ်တော်တော်များများအနုဟာသားကျုပ်ဆောင်နေဆိုရင်ဥမော့ကျွန်တော်အကြိုက်ဆုံးတော့ဒီလိုမျိုးလက်ကိုဒီလိုလှုပ်ပြီးတော့အဲ့လိုမျိုးလေးလှုပ်တာပြောမလားအဲ့ဒီလိုမျိုးအဲ့ဒီလိုမျိုးလှုပ်ပြီးတော့သူကပြောတာနှခမ်းလေးထော်ထော်ပြီးပြောတာအဲ့တားသဘောကျတယ်ဥမော့ရဲ့နော်ဟွာမမရကျွန်တော်ဥမော်နဲ့ဥပေနဲ့သာအကန်ရိုက်တဲ့ဇက်ဆိုလို့ရှိလို့ရှိရင်မှင်စာတို့ဘာလို့ပြောတဲ့ဥစားလေဒီမှာမှင်စာကျွန်တော်ကိုင်နေလို့ပါဆိုတာကိုတော့သူ့တော့မမီဘူးပေါ့နော်သူကနှခမ်းမိုးလေးနဲ့ကျွန်တော်လောက်ကြပါအောင်မှင်စာကိုင်နေလို့ကျွန်တော်မှင်စာကိုင်နေလို့ဆိုတာသူကတော့နှခမ်းမိုးနဲ့ချစ်ရတာချစ်ဖို့ကောင်းတာပေါ့နော်အဲ့ဒါလေးကျွန်တော်သဘောကျတယ်ဥပေကိုလည်းချစ်ပါတယ်ဥပေကြတော့ဘာလဲဆိုသူကတော့စကလုံးကြီးတွေပြောတာပေါ့ဒါကျွန်တော်တချို့ ਆ ဒီကြွားတယ်စကလုံးကြီးတွေပြောတယ်ဆိုတော့အဲ့ဒါလေးလည်းပါရင်ပါမို့အဓိကတော့ကျွန်တော်စောစောကပျော်နေခံမယ်ဒါလေကျွန်တော်တတ်ပညာမဟုတ်ကျွန်တော်ပင်ကိုတက်လာတာမဟုတ်ကျွန်တော်ခုပြောနေတဲ့ဟာသားတွေဘယ်လောက်ကြည့်ပြောကျွန်တော်ပါဇက်တဲ့ကျမကြီးရပါလေပြောဘယ်ဟာဆင်းလာတာလဲအဲ့ဒီဟာသားတုတ်ဆောင်လေးကြီးရပါဆင်းလာတာကျွန်တော်ကြည့်ခဲ့ဘူးဒီဟာသားတုတ်ဆောင်လေးအကုန်လုံးကြီးရတယ်ကျွန်တော်ဆင်းလာတဲ့ပြက်လုံးတွေဒါတွေကကျွန်တော် idea တခုမှမပါဘူးကျွန်တော်ပြန်ပြီးဘယ်လိုပြောမလဲဆိုပြန်ပြီးတော့ဗားရှင်ပြောင်းလိုက်တာပေါ့ကျွန်တော်လေဦးလေသိနေကျွန်တော်ပြန်ပြောတာကျွန်တော်အစောတော့ပြောနေတာလက်တန်းနေကောင်းလက်တန်းနေကောင်းလေဆိုတာကျွန်တော်ကိုယ့်ကိုဝင်မြင့်ပြီးပြောတာမဟုတ်စောစောကျွန်တော်ပြောနေကျွန်တော်တခုနဲ့ပတ်သက်ပြီးတော့ slate တို့တူကျွန်တော်ရှေ့ချပြလိုက်အစလေးတုန်းနဲ့ပတ်သက်ပြီးကျွန်တော်ရစ်ပြရမယ်လို့ဆိုကျွန်တော်လက်တန်းကျွန်တော်ရစ်လို့ရတယ်ကျွန်တော်ရှေ့မှာဘာမှစမသိတာပဲအဲ့ဒါလေးတွေကျွန်တော်လေးကကောင်းတယ်အဲ့တော့ကျွန်တော်ရဲ့တွေ့တဲ့လူတော်တော်များများဆိုလို့ရှိလို့ရှင်မျက်နှာအခံကောင်းတဲ့လူတို့ဂျားထဲမှာတစ်လုံးစားနှလုံးစားဝင်းပိုးတဲ့လူတို့ဆိုလုံးဝကွက်တီဖြစ်သွားတယ်အဲ့ဒါဆိုကျွန်တော်အဲ့ဒီလက်တန်းလေးတွေကောင်းလား